မင်္ဂလာပါရှင်ဇန်နဝါရီလ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တို့တိမ်ပေါ်ကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတို့မှာတိမ်နေငယ်အနေနဲ့တိမ်အသင့်တက်ဖြစ်တော့နေပါတယ်မြန်မာပင်လယ်ပြင်ခန့်မှန်းချက်ကတော့မြန်မာကင်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလိုင်းနေငယ်အနေနဲ့လိုင်းအသင့်တက်ရှိနေပါတယ်လိုင်းမြင့်နေရတော့၄ပေအနေနဲ့9ပေလောက်မြင့်တက်နိုင်ပါတယ်ရှင်မိုးရွာသွန်းနိုင်မှုခန့်မှန်းချက်တွေကတော့ပဲခူးတိုင်းရန်ကုန်တိုင်းအရာရီတိုင်းမွန်ပြည်နယ်တို့မှာအများဖြင့်တာယာနိုင်ပါတယ်။ကျန်းမာရေးနဲ့တိုင်းတွေမှာကတော့တိမ်အသင့်အတက်ဖြစ်ထောင်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မန္တလေးတိုင်းမှာ33ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေမွန်လေးဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။